မောနေရလို့ဆိုင်ရကျောင်းသားများဒီမိုကရက်တစ်တပ်ဦးလန်တော့တတမြောက်လေးယူ1988ရှစ်လေးလုံးလူထုလှုပ်ရှားမှုအရေးတော်ပုံကတဆင့်ပေါ်ပေါက်လာတဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားဒီမိုကရက်တစ်တပ်ဦးကျောင်းသားတပ်မတော် ABSDF ဟာမနစ်နိုဝင်ဘာတရက်နေ့မှာ34နှစ်တင်တင်ပြည့်ခဲ့ပြီဖြစ်ပါတယ်နိုင်ငံရေးနဲ့စစ်ရေးဖြတ်သန်းမှုကာလ34နှစ်ခရီးရောက်လာပြီဖြစ်တဲ့ကျောင်းသားတပ်မတော် ABSDF ရဲ့34နှစ်ပြည့်အခမ်းအနားကိုမြန်မာတိုင်းနိုင်ငံလုံးမှရှိတဲ့ ABSDF တပ်ဖွဲ့တွေနဲ့ပြည်ပရောက်ကျောင်းသားဟောင်းတွေကနေရာဒေသအသီးသီးမှာကျင်းပခဲ့ကြပါတယ်88လူတို့အရေးတော်ပုံကနေတကြော့ပြန်ဆရာနာသိမ့်တဲ့ဒီကနေ့အထိဒီမိုကရေစီအရေးလှုပ်ရှားမှုမှာပါဝင်နေစေဖြစ်တဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားဒီမိုကရက်တစ်တပ်ဦးကျောင်းသားတပ်မတော် ABSDF ကိုတော့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတဒူဝါလရှိလာကအခုလိုမှတ်ချက်ပြုပြောပါတယ်။လူထုဒီမိုကရေစီအရေးတော်ပုံအတွက်ခိုင်ခိုင်ကြီးကြီးနဲ့မဖက်မဆောင်ဒေါ်လာကြီးလမ်းကြောင်းပေါ်မှာရတ္တိလျှောက်လန်းနေတဲ့ ABSDF ကိုအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကူစားကျွန်တော်ကဦးညွတ်အလေးပြုပါတယ်။ကျောင်းသားတက်မလို့ ABSDF ဟာဆိုရင်ຫນွေဦးတော်လှန်ရေးလို့တင်စားကြတယ်။လက်ရှိဆရာနာတိန်းနာကိုစန့်ကျင်တဲ့တော်လှန်ရေးမှာမျိုးဆက်သစ်တော်လှန်ရေးသမားတွေကိုတိုက်ခိုက်ရေးအမွေလက်ဆင့်ကမ်းရုံးသာမကခုခံတော်လှန်စစ်တွေမှာလည်းပါဝင်နေတာပဲဖြစ်ပါတယ်။ABSDF ရဲ့34နှစ်တာခရီးမှာတော့အဖွဲ့တီထောင်ချိန်ကစလို့လက်ရှိအချိန်ထိတပ်ဖွဲ့ဝင်ရဲဘော်964ဦးကြာဆုံးခဲ့ပြီး401ဦးဒဏ်ရာရရှိခဲ့တယ်လို့သူတို့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။34နှစ်တာခရီးရဲ့ထုတ်ပြန်ချက်မှာတော့လူမျိုးပေါင်းစုံတော်လှန်ရေးကနေ Federal Democratic ပြည်ထောင်စုမုတ်ချပေါ်ထွန်းဖို့ဆိုတဲ့တနိဋ္ဌာန်ကိုလည်း ABSDF ကအခိုင်အမာထုတ်ပြန်ပြောလာပါတယ်။